ဒူဘိုင်း UAE နိုင်ငံရောက်မြန်မာအလုပ်သမားတွေရဲ့အခြေအနေကတော့အရှိတောင်အာရှနိုင်ငံတွေနဲ့မတူဘဲကွဲပြားတဲ့ပုံစံတစ်မျိုးရှိပါတယ်။ဒူဘိုင်းဟာခေတ်မီပြီးအခွင့်အလမ်းများတယ်လို့ထင်ရပေမဲ့စတိထားရမယ့်အချက်တွေလည်းအများကြီးရှိပါတယ်။၁အဓိကလောက်ကင်ကြသည့်ကန်တာများဒူဘိုင်းမှာမြန်မာနိုင်ငံသားတွေကိုအောက်ပါလုပ်ငန်းခွင်တွေမှာအတွေ့များရပါတယ်။ဝန်ဆောင်မှုကန်တာ Service Industry ဟိုတယ်စားတောက်ဆိုင်ကော်ဖီဆိုင်နဲ့အယောင်ဆိုင်များအလားပနဲ့ကျန်းမာရေးစပါအနှိတ်ခမ်းနဲ့အလားပြင်ဆိုင်များအရေးချင်းရှိလုပ်သားများ IT အင်ဂျင်နီယာနဲ့ရုံးပိုင်းဆိုင်ရာအလုပ်များအင်္ဂကူ domestic work အင်္ဂကူနဲ့ခလီထိန်လုပ်ငန်းများအားသာချက်များလာစာနှုံထားထိုင်းနဲ့မလေးရှားထက်လာစာပိုမိုရရှိနိုင်ခြေရှိပါတယ်အခုကင်းလွတ်ချင်းဒူဘိုင်းမှာရရှိတဲ့လာစာကိုဝင်ငွေခွင့်ကိဆောင်စရာမလိုပါဘူးနိုင်ငံတကာအတွေ့အကြုံကဘာအရရက်ကလူမျိုးပေါင်းစုံနဲ့တွဲဖက်လောက်ကိုင်ရတဲ့အတွက်အင်္ဂလိပ်စကားနဲ့အတွေ့အကြုံတိုးတက်စေပါတယ်၃ရင်ဆိုင်ရလေရှိသည့်စိန်ခေါ်မှုတွေနဲ့ပေးထွက်ဆိုကြများဒူဘိုင်းတွားမဲ့သူတွေအထူးသတိထားရမယ့်အချက်တွေကတော့လဲပတ်ဗီဇာဖြင့်အလုပ်ရှာခြင်းဗီဇာနဲ့တွားပြီးအလုပ်ရှာရမှာအလုပ်မရခဲ့ရင်ဗီဇာတက်ကန်းကုန်ပြီးတိုင်ရိုက်ခံရခြင်းအခက်ခဲကြုံခြင်းများရှိနိုင်ပါတယ်အေဂျင်စီနဲ့လိမ်လည်မှုတွေလာစာအများကြီးရမယ်ဆိုတဲ့မှတ်လုံးပေးလိမ်လည်မှုတွေရှိတတ်ပြီးတကယ်လက်တွေမှာအလုပ်မရတာမျိုးဒါမှမဟုတ်လူကုန်ခံရတာမျိုးအထူးသဖြင့်အမျိုးသမီးများတတိပြုရပါမယ်ရာသီဥတုပူပြင်းလွန်းမဲ့ကန်တားရရာသီဥတုနွေရာသီမှာ45ကျော်အထိရှိတတ်ကိုအသားကျအောင်နေထိုင်ရပါတယ်နေထိုင်မှုစရိတ်အင်ခန်းခါနဲ့စားတောက်စရိတ်အရင်ကြီးတာကြောင့်စုစုပေါင်းလာစာနဲ့ပြင်တွက်ရင်ကျန်းငွေနေထွားတတ်ပါတယ်အတုံးကအရေးကြီးသည့်အကြံပြုချက်များဗီဇာအမျိုးအစားကိုစစ်ဆေးပါတရားဝင် work permit ဟုတ်မဟုတ်တေချာစစ်ဆေးပါစာချုပ်ကိုတေချာဖတ်ပါအလုပ်ချိန်အချိန်ပိုခန်းစားခွင့်နေထိုင်စားတောက်မှုအစီအရင်တွေကိုတေချာနားလည်အောင်လုပ်ပါအင်္ဂလိပ်စကားဒူဘိုင်းမှာအလုပ်လုပ်ဖို့အင်္ဂလိပ်စကားအခြေခံရှိထားခြင်းကအလုပ်အကွိုင်ပိုကောင်းစီပြီးအခွင့်အရေးအကောင်းပုံဖြစ်မခံရအောင်ကာကွယ်ပေးနိုင်ပါတယ်ဒူဘိုင်းဟာစူးစမ်းရင်စူးစမ်းသလောက်တိုးတက်နိုင်တဲ့နေရာဖြစ်ပြီးမြဲဗီဇာနဲ့တွားရင်အလုပ်ချက်ချင်းရမယ်ဆိုတဲ့စကားကိုတော့တတိကြီးထားပြီးပြင်ဆင်သင့်ပါတယ်